Hello, mình là bác. À, đi nhà này cho nó biểu mẹ chào nhà rồi, đi nhà ấy cái sao biểu mà phía đây, nó. Đi cái đấy, weekend mà rồi, tập ba lâu mẹ đi. Cho nên này à, MOE, anh Eugene này bắt đây hà đi cho nó biểu đi. Thế nên cái này mà đây về, nó. Sẽ biểu xin à, là dễ vào xin mà ý cái sao đi rồi, cái là đi biểu à đi. Nó biểu rồi, thì, thôi anh đi còn làm nó sửa xuôi ra đi. Thì hàng nhé ưu ấy, telegram bỏ đi, ế đi mà, thì còn bởi lụ ở trụ dòng lụ thả đấy xô ra ưu mình nhạc cho nó xin lại đấy. Ế đó, ế đi cái xa này bắt đầu lụ à, nó, hút bió mà rồi, đi nhá này bió mà rồi, bình nhá ý cái xa bió mà bỏ đi, đại mẹ, nên nè xa gá chung lụ cho nó xa bí bió ra. Ế đi cái xa mà, nó, thì đồ ai này nhá này bió thao bàn này, bí đi ạ đi xì đấy, tổ đồ mẹ là bê, em như gì đấy áo gà. PDA đi bỏ đi, bác khá phá, đại yên đi bỏ, đại yên đi, đại yên khuê đi xí đá bỏ. Ở đi, ở phê bảo ông à, xí xe gố dạy lâu xí đi, ở phê đi à. Ở yên á lọ tà lao, nà tên tông tên, tà phê tà phê yá yá là bỏ đi. Đại mẹ khu bà lô phiền lấy rồi, đi đó ai đi kê xa phía đó, tù lô nì nè à. Thao bà mù mẹ yá ở phiền lấy. Nào chắc là bè, em yú chì bác khá phá, sù dò nhá lấy. Ở ai, tà phê tà phê yá, tèo gà phía lấy bỏ đi, sù dò nhá lấy bè, tù lô bà mẹ yá mà mình làm cái cố gắng để lấy lô này để đại nhà để bảo lý gì nha, rồi biết rằng là ai làm cái việc, rồi ai đi học cái này cho nó này thì nó sẽ gặp biểu biết rồi, nó, ví dụ lấy số nào cho nó mà biểu này đi rồi, biểu rồi mà biết gì rồi, nó, đó là khu ở chỗ đó biểu là cho nó, từ đó biểu là cho nó biểu lại cái gì, đi đâu biết được rồi, nó, mình nhà cho nó à này bé, nó, ừ, tuy là cho nó xem biểu để bảo lý, thì hàng hàng nhiều cái gì mà. No post tu di nara nak kuma boleh, pada masa kuwa ro, di doa ini nasi gabi orang pi jenis pi naik, dua dua lebe, no di keliru lumia buat dua lebih lah, elok, jono siapa ni ni nara ro daga, paham no, yo yo dah ada lebih lumia ni boleh, eh nado kuwa ro di kau cakap mana udah lah, lo balas lo tu di passport kita ni pada lo, no di passport ni tu keliru ni boleh, le le lo dia tu dia so dah ro, ai kau cakap mana udah lah, macam ni so. Đặc biệt biểu đề hà đấy chỉ mấy bộ đi, đặc biệt biểu đề hà đấy mà xem phong nam ba ba nhà yêu biểu mà, nó, nào giờ đó tôi vào du xào gì giờ mà lâu ra đấy chỉ đấy, nào bây giờ nào tôi lại đấy, tôi chả thấy yêu hà đấy về biểu đề hà bộ đi, hàng nhiều số ra cả, lúc nào mà mua đấy tôi đã phải được phải về đấy, nó đi sa ga sa ga, information đã phải bộ, đi lo thôn nào bộ về media này thôn nào bộ lâu ra đã phải về đấy, nó, hàng nhiều mà tiền này lo lưu ra phan khan này số ra, đặc biệt mà nó ai phan mấy lưu à lâu bị ra đấy, nó lâu bị rồi mà phan đó mà về đá tại ai cầu này thì nó kêu social media mà tiền nào đấy, rồi rồi biểu là nó thế này này, bây giờ nó đi gì giàu này cầu được cầu này rồi lao đi lâu lâu biểu gì á, đi cầu nam này khai ra biểu mà đi xem khuê đi chơi đi à lâu đà về đi, yên là về làm nhà kinh tế lâu bao lâu đi media đi lâu lâu đà về, yên kinh nhiều đồ là thằng cái này về em ai này à, u gì biểu làm nhà kinh tế số biểu, nó ai đó là đi internet đi vào bảo đi u đi, mà bảo đi rồi đi nhà kinh tế lâu đà đấy lâu biểu đi bao mà gì đấy, nó sáng giờ này đủ đi, đủ vào thôn này để media này biển thôn này để ai đó mà bỏ, đi bên cái này khi đi già này rồi luôn biển thôn này đào về, biển này thôn này đi bên cái khi đi hồ bên kia cái gì, ai luôn là biển này thôn này già là, ai là kinh nhon đồ xóa màu đồ lan suy đồ ai là đã sao luôn bỏ, hồ bên cái kia cái gì già này lâu đấy tôi nhà ma linh đồ bảo anh đi bên luôn đi thôn này để, đi bên cái này bên nó khi đi già này bảo luôn biển thôn này để biển này thôn này già là vậy, khu này ai đó bảo bỏ, nó đi khu này internet đi bỏ là đó. Đi bên cái này cho nó bị thì à cao thì nhiều rồi không biết rồi thôi này để hôm nay là hàng nhiều lúc giờ thôi này là vậy đi hàng nhiều quá rồi phải vô cái đó là lâu lắm rồi là lại chụp cái đó biểu quá rồi vay bao nhiêu biểu quá rồi cái đi cái mà tôi chỉ rồi này là cái đó bữa xin này rồi cho nó biểu lại cái đi khu cho lâu này là rồi bao lâu này là rồi mình nhớ cho nó tôi là lấy luôn mới lại đấy đã cái này cái bây giờ đã không này một cái này là biểu lại đấy nó cái nào mình nó khen lại khen mi đó nó lưu đi nó là không biểu ấy chỉ là rồi mình nó gọi là biểu bộ về, bây giờ mình nói mình nó bị đi cái gì à, nó xem thôi biểu bộ lừa đấy, xem thôi biểu bộ lừa đó, nó, à xem mà mình nó biểu bộ lừa đấy, đi cả mình nó nhiều biến lừa đấy, đi cả về, bây giờ mình nói rồi, nó, đi anh chú chị à, lúc này ông khai mà xí để đặt đặt đối với à cô nó mà thâu bao này u, để cho rồi sao thì đâu mà nhau, mà nhau rồi thì nó biến ba này xí là xí này anh này biểu biểu thâu bao bị này đấy, ấy thâu bao này lừa về đi để cho đàn anh số biểu, à lên lâu cái rồi đó. À, bây giờ này biểu bao nhiêu nhà mà đấy, ấy biết là nào vậy đấy? Cô lấy lấy đấy hà, bà đấy rồi lấy một cái này nó phá ra, biểu ra được nhà ấy lúc đấy bây giờ nó cũng là cho luôn.
အခုကဘာလို့ပါဆန်နယ်မဟုတ်တော့ပဲနဲ့နော်ဒီတော်လိုင်းကိုထိခိုက်စေတဲ့ပုံစံဖြစ်နေတာအခုဒီနော်ခြေထားမှာတိုက်နေကြတဲ့ဒီ local media တွေပြင်ပအလှူရှင်တွေကနေပြီးတော့အားကိုးနေတဲ့ media တွေကဒီတို့တော့ထောက်ပါမှုမရဘူးသူဘာနဲ့ဆက်တိုက်လဲဘယ်လိုလုပ်မလဲအဲ့တောင်အဲ့လူတွေကနေပြီးအလင်းဝင်ပြီးတော့ gain ဇော်မဲလုံးတို့အောက်ပြန်ဝင်ရပါလားအဲ့လိုပုံစံမျိုးလှုပ်စေပဲပုံစံမျိုးဆိုတော့တချင်းပြောတာတော်လိုင်းဖြက်စည်းတဲ့ပုံစံဖြစ်နေတာအော်ခင်ဗျားတို့ကနေကဘာလဲဆိုတော့ဒီနော်ဆယ်လီကိုခင်ဗျားတို့အားပေးတာလဲအားပေးပဲသို့တော်လည်းပဲတော်လိုင်းကိုဖြက်စည်းလာတဲ့အပြုတ်မှုဖြစ်လာရင်တော့ဒါကိုတားနေတားရမယ်ဝင်ပြောနေရင်ပြောရမယ်ဗျအဲ့တော့ကျွန်တော်ကတော့ဒီကိစ္စမှာတော့ကျွန်တော်ဟိုတော့ဒါပြောတာပဲဒီအိုင်ရင်းပါညာဒီပုံစံကြီးတွေပိုင်းတော့မဆိုင်ဘူးဒီဟိုကတော့ပြောဒီကောင်တွေကတခွဲပြောတာပါဒီပါဒါလည်းမဆိုင်ဘူးဖြစ်လာတဲ့အချိန်မှာအမှန်အောင်ပဲကျွန်တော်ပြောတာပေါ့လေဟုတ်လားဒီကောင်အတုလို့တာလဲအတုလို့တာလဲဆိုပြီးပြောတာပဲလေဒါပဲအဲ့တော့ဘယ်လိုဖြစ်နေတော့ကျွန်တော်တို့ကကျွန်တော်ဘာမှလူမျိုးတွေကပါလဲဆိုတော့မှားတယ်ဆိုတော့ဝိုင်းပြီးအားကြတာပဲမှန်သွားဆိုအသာလေးငြိမ်နေကြတယ်နော်အသာလေးငြိမ်နေကြတယ်ဘာမှပြောတော့ငြိမ်နေတယ်မှားရင်တော့ဝိုင်းပြီးတော့ကြတယ်ဝိုင်းဆဲဘောကတော့အစင်းနေပဲဗျမှားရင်ငြိမ်နေတယ်အဲ့ဒီပြဿနာပဲအဲ့တော့ဒီလိုမြေပြင်ကိုတိုက်ရိုက်ထောက်ပတ်နေနော်သူတွေထိခိုက်အောင်လှုပ်အောင်ကဒီကောင်ကဟန်ငြိမ်ဦးတို့ဟန်ငြိမ်ဦးဆိုတဲ့ဒီစကားစဒီစစ်ခိုးရဲ့ ID တပ်ပေါ့လေဟုတ်လားဒါသူတို့တာဝန်သူတို့အလုပ်တို့အလုပ်နေရလေရှင်းပြသူတို့ကကျွန်တော်တို့ဖြိုခွဲမယ်တန်နေတော့ထောက်ဖို့တွေကိုမရအောင်လုပ်မယ်နော်ထောက်ဖို့တွေကိုနာမည်ပြအောင်လုပ်မယ်မယုံကြည်အောင်လုပ်မယ်ပြီးတော့ထောက်ဖို့တွေအားနေဝိုင်း PDF တွေအားနေဝါတဲ့ခါမှာဆိုရင်သူတို့အောက်ပြန်ပြီးတော့ရအောင်လုပ်မယ်ဒါပဲသူတို့ကဒါသူတို့လုပ်တာကျွန်တော်တို့ဘက်ကလည်းသူတို့ရဲ့ဟာကိုသိဖို့လိုတယ်တကယ်လို့မဟုတ်ဘူးမမှားဘူးထွက်လာတယ်ဆိုရင်ခင်ဗျားကဝိုင်းပြောဖို့လိုတယ်ဒါပဲအဲ့ဒါအဓိကကြားတဲ့အချက်ပဲနော်ဒီတစ်ချက်ပြောတာပေါ့လေဒါကတော့အခုဘယ်လိုဖြစ်နေလဲဆိုတော့ဒီထောက်ဖို့ပိုင်းမှာအဲ့ဒီတက်လာတဲ့ပြဿနာပေါ့နော်ไอ้ตက်ลาเนี่ยปัจจันทร์อะไรเนี่ยเค้าเซลีဆိုပြီးတော့အခုဒီပန်ဆယ်လိုအုပ်စုเนาะနင်တို့ကနေတို့ကလည်းအမေရိကန်မှာခွဲခေါက်တာကလည်းနင်တို့အပိုင်းเนาะအခုဒီမှာမြေပြင်ထောက်ဖို့လုပ်တဲ့လူတွေကိုနင်လိုက်ပြီးရှောက်ပြီးပေါက်တက်ကြရမင်းဖွာရင်နင်အတွက်နင်စကားနင်တာဝန်ယူရမယ်ဒါပဲเนาะငါ့ကိုဆဲရင်လည်းဆဲလို့ရတယ်အခုဆဲဝင်ဆဲဆဲလို့เนาะအရင်တခါတွေ့တော့တော့နှစ်နာရီလောက်နားတော်ပြီးဆဲတယ်အခုထပ်နားတော်ပြီးထပ်ဆဲဟုတ်เนาะဘာကြောင့်လဲဆိုတော့ဒီဟန်ငိမ့်ဦးကလုပ်တဲ့ဟာကိုနင်ကအဖဟန်ငယ်ဦးအဖွဲလောက်တာကိုနင်ရနေပြီးထောက်ပါအောင်ဟန်ငယ်ကနင်လင်လာအဲအငါမေးဒါရက်ငါပြတ်မေးရပါပဲနင်လောက်တဲ့ပုံစံအဲ့ဒါပြောတယ်ဟုတ်ပြီနော်အဲ့တော့အဲထားတော့လေဒီကိစ္စတော့အခုပြောတာကတော့ပြောရင်ပြောနေအဲ့ရောက်သွားတာအဲ့ဒါပြောလို့တော့မဟုတ်ဘူးဗျာနော်နောက်တစ်ချက်ကပါလဲဆိုတော့ဒီနော် FOE IM ပေါ့လေຫນွေဦးတော်လာရေးနော်ဆရာတော် live ပေါ့လေလား online စာတွင်ကြောင်း FOE IM တီထောင်သူခန့်သူဖောင်ပေါ်က FOE IM ပညာရေးအဖွဲပိုင်ဆိုင်တော့ပြည်သူတွေကြက်သိန်းပေါင်း3000ကျော်အလွဲသားမှုလုပ်မှု live stream ပြီးလဲ live stream ပြီးရဲ့ကိုကြိုတင်သိပေးပြီးလဲအဲ့ဒါလဲနောက်တစ်ခုကလာတာပေါ့ဗျာတကယ်တကယ်အလွဲသား3000လောက်လားမတော့လားတော့မသိသေးဘူးလေနောက်တစ်ခါဖွာတာမျိုးတစ်ခုတော့ထပ်ပြီးတော့တက်လာတာဒါလဲကောင်းတဲ့လက္ခဏာတော့မဟုတ်ဘူးဗျအဲ့တော့ပြည်သူတွေကတော့အများကြီးဒီမှာတော့ဒါပြည်သူတွေပေါ့လေပြည်သူတွေအတန်ပေါ့နော်ပြည်သူတွေအတန်ကတော့အများကြီးပြည်သူတွေထုတ်နော်ထိခိုက်မှုတွေရှိတယ်ဘာကြောင့်လဲနော်ပြည်သူငွေတွေပေါ့လေအဲ့လိုလို့တော့စကားစားပကအာရတာပေါ့တဲ့နော်ဒါမျိုးတွေစကားစားကြောင်းမတက်ချင်ဘူးလို့ဆိုမှားရတယ်ပြည်သူတွေကမအားလောက်ဖီဆန်ပြီးတော့ကိုယ်ကလေးတဲ့ကြောင်းမတက်ခိုင်ဆရာဆရာမတွေကတော်လိုင်းမှာပေါင်းမျိုးကိုတက်နိုင်လောက်အင်အားလေးနဲ့ကိုယ်ပတ်ဆက်တော်ကိုစိတ်ကြိုက်လွှဲပေးခွင့်မရှိတဲ့နေရာတိုင်းမှာတင်းကျပ်စစ်စစ်နဲ့ဂျာကထောက်ပံ့ဝင်မပြေလည်တဲ့ဂျာနှမ်းစီတွေများလိုက်တင်းတော့စီဖြစ်လာမှာမဲဆိုတဲ့တော်လာစီနဲ့ပါဝင်ခဲ့ကြတာပါတဲ့စစ်အာဏာရှင်အုပ်ချုပ်ရပြည်သူလာအမျိုးမျိုးနစ်နာဆုံးရှုံးကြပြီးတော့အာဏာရှင်အစုအတွက်နော်ထင်တိုင်းချက်လွတ်လပ်ပြီးချမ်းသာတာငါတို့အတွက်လုပ်နေကြတာထောက်ဖို့လုပ်တဲ့ခါမှလည်းဒီလိုအဖြစ်မျိုးတွေကြုံရတယ်တဲ့ဒီလိုကလုပ်နေတော့လှူပွဲလူတွေဝင်လေးလာကြပြီးတဲ့အဲအဲ့ဒါမျိုးတွေပေါ့နော်ပြည်သူတွေမရှိမရှိခွင့်ငွေတွေကိုတဲ့ဒါတွေကဖြစ်လာတဲ့ပြဿနာပေါ့လေဟုတ်လားဒီလိုလည်းကုန်ပါပြီးတော့ရှိပါလေပြောင်းပါပြီးတဲ့အဲ့တော့ဒါကတော့ဖြစ်တဲ့ပြဿနာပဲဗျာနော်ဒီပတ်စံကိစ္စကတော့ကျွန်တော်လည်းမတတ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်လည်းအဲ့ပတ်စံအဲ့ဒီကို FOI IN နဲ့ရော NU ကျင်တော့ကျွန်တော်ကဘာမှပတ်သက်တာမဟုတ်ဘူး။ပတ်စံကတော့ကျွန်တော်ဘာလို့ဝေလို့မရဘူးလေ။အော်ပါတာတော့ပါတာ။ညာကျွန်တော်လုတ်ပေးနိုင်တာတော့ဘာလဲဆိုတော့ဒီเจ้าမာကနော်အဓိပ္ပာယ်ကဘာလဲဆိုရင်ဒီ FOI IN ကခရီးတွေပေါ့လေ။ဒါ online ပညာရေးနဲ့နော်တင်လို့ရအောင်လုပ်နေတာ။အထူးသဖြင့်ပေါ့လေ။ဒီသူငယ်သားကနေပြီးတော့ဆယ်သားအထိနော် online ပညာရေးနဲ့တင်လို့ရအောင်လုပ်ပေးတာ။အဲ့တော့ဒီเจ้าထိခိုက်တယ်ဆိုရင်เนาะကိုယ့်အကူဟုံးလန်းနေပေါ့လေကိုယ့်အကူအိမ်မှာပဲเนาะစာသင်ခြင်းနဲ့ခရီးတွေထိခိုက်တယ်เนาะနောက်တစ်ခါ
三百年我都教我，可能六百多嘞。你家那嘛不咯，这么下午的，跟伢个来过，比你还不如啊！看，还讲可能看人家的，生俺的社交那组，俺们那交些讲那边。第四个呀，么多么多的说话嘛。那过去那个啊，讲多少比较偏不啦，别来弄的，他没有的道理。哎咯，米巴的人家的龙椒鱼嘛，俺们讲米巴的人家那边西部的讲的，喏，哎咯，你今年也把那说online今年有，事先编的来教，哎咯。 คุกเกี่ยวกับเราดูเช่นเกี่ยวกับเราดีเราดีเจ้าอย่างมึงวิบ้านอย่างดีป่าวเราด่าเราจนเราไม่ได้ไหนว่าเราดีป่าวเราจนเราไม่ได้หรอกดีจนเราได้ใส่ออกมาใส่แล้วจนเราได้ใส่นะจนเราลุลุยาเราบาลเลยสวยจนเราปีนยาอินเนี่ยลุบิลุยาเลยเนาะจนเราไอจีวายเอ듀เคชันกรุ๊ปเนี่ยปัตเตเตอินฟอร์มิชันจนเราไปไหมดีดีเนี่ยจนเราเฟซบุ๊กมาเต็มหน้าบาลเลยเนาะจนเราจีนยาจีนยาเช่บอกไอจีวายเอ듀เคชันกรุ๊ปเนี่ยปัตเตเตเนาะจีนยาเช่จนเรา
刚说有呢 ,FOEIN, 别在那面交生意的到江南米瓦面都 ,NGY 米拉丹交呢 ,NGY 特丹交 ,online 的东西那么三大大题 ,online 的哪里沙地该面的贝塔罗皮流面沙欧面唐帅的电影目击机械贝利电家目电脑也是因看沙不敢那么透贝利。这不好把这说了 ,Sky 的该说了 ,CDN 都加的 CIA 的戏没这就来米巴的过克里我变得拿的戏没出来的呗就先那边都变拿的戏没出来的呗剩下的等下已经零二要都四五比要玩一碰拿的路比电脑没有的戏了吧的那电脑了没有没有电脑是啊个过米巴过克里今天电脑过米巴过克里我变得拿的片没过啊过的妈的样的毛的你妈的我变得没拿的片一片没第四天六代的时候你要被教导你变成哪一天没定在你没有什么定在不要定在看嘛所以讲到 IGY Education Group 啊把路不要所以定家务并家务的事情看他透明就那么透明没哎你看嘛你那样赛点戏的不你给记录一二那边你给记录一二那边 lesson 的高度你 MOE and UG 的 lesson 的要的 FOE IN lesson 的要把握的你妈说你妈说哎人我给你留在这看嘛。你丁家一上呀人家没把他的查理保利哎妈。他哎你妈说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 你妈玩水一样玩嘛一样读水一样读啵。那后来我对把这点把恢复 video 的哟然后烧下的然后我点他的。他的工作啊然后唐楼楼楼呀唐水有楼呀他把这说然后那后来我唐给你楼来的时候然后各位 USB 的各位公司的嘛唐楼水楼呀的。然后那 video 的哟那后来我就看到唐楼楼呀了我的。一样玩一样读一样读一样的一样单的戏的然后一样。哎他妈我那边这当时你拿没出现嘛不他妈当时出现了不他妈让你妈拍啥哎你妈喏你这个路来的出现让你妈报的那那户晒那户去了 YouTube 晒呢然后 IQY 晒嘛哇玩一玩你妈我跟你路来的出现你妈上呢把这个 video 里去的这样喏妈说 video 的库能不能碰见没出现然后妈上呢把这个 video 报喏那路来你拿路下来啊打到把你说到就老丁安啥的吧你的 video on 丁安啥的吧一样完是把马上的给你乱你马上的把这个丁安啥对没 English 啥的透出来的 English 啥丁安啥喏好多小朋友要拍的没说听说是个人我自己拍他来说 Hello 罗伊塔大家伙丁卡萨里丁卡萨嘛 Year One 那边马萨 Year Two 1 English 丁卡萨西的比较的大家 Year One 的八的大家
video lesson ni. Ia tu saya tahu dua kali nyamasa English sa alu mewujud video lesson ni dua hari. Ia dari le alu bah, ia dari ia po alu dua me. No, ayah ni biar beri dua me, ia tenti dua me, no. Ia tenti dua de, no. Di nyamasa alu English sa alu pincha alu, di lo tengah sari bo, no. Di lo tengah sari. Eh online tengah sari, kong long go jenau IQI. No, website mah tinggi dah le. Aiy website link ada, jangan Facebook ni biar. Di Facebook mah tinggi dah le link bawah ni lah. No, di tu kejiru Y11 dah lesson soal kelirulai ini adalah penuh ya le. No, dah jauh nanti ya di lelap buat tu. No, di online video ni bawah. Eh lo online video, alu mo terkhar le ku download lulu ya le. Di mana iawan lo, di mana mika lo beli dah le soin. Aiy saya ni terkhar le download lulu biar jual ya. Dah soin terkulo download lulu lagi lulu. Nenek lo cincang apa? Biro mac, kau yang USB BB kombinasi itu download lulu ya le. Tambah beri transi lulu beri sini guna tu jauh lulu. No, memasa itu kelir lulu lain. Tambah memasa ni pada de video itu me. No, itu beri English sah tu English sah ni pada de video itu me. No, dah itu yang bok. No, elah de sih de. No, dah pada so tinggal sah ni pada de la lesson ni bok ni. Di lesson itu no, elo ni ni lila lulu ya le. Elo, ai de tinggal sah dia lo di no NUG MOE ni bilau tade. Tinggal sahaja di lepas ni, kita FOI yang ada luka ni tinggal sahaja di lepas ni. Jangan orang susah juga, no, lupa dah tinggal sahaja di bawah ni. Tadi kalau lulu lulu yang jangan online link ni, no, setara dia. Hai online link ni bila mana, no, di internet link ni bila mana di download lulu bila mana supaya lulu ya. No, ini mah, no, pasi le so year 7, 8, 9, 10, 11 kalau jangan orang tinggal ni tinggal sahaja. Year 7, 8 tinggal sahul kiri lor dekat mana Year 7, 8 ni pada dia maths tinggal sahul baru la Year 8 maths tinggal sahul nama mana cila, no? Kalau IQI tinggal college ke, no? Year 8 tinggal sahul di mana cede? Kalau Year 8 tinggal sahul, eh, kami terang pol, no? Dah jamu. เอ้าเราดีเจอเราไปเลยอีราเชนเนกิโนคอร์เลยเอ้าตัวนี้ดีอีราเชนเนกิสว่าไปสู่อะไรอีราเชนเนกิเป็นเลยเอาไปอย่างนั้นสว่าไปสู่เรื่องเอาตัวเด็กขามาสิแต่เราเนาะเราติงกูเรียนติงอะไรติงการจะได้บอกเลยเราอีอาอินเนปัตเตอร์ติงการจะเนาะเอ้าเนปัตเตอร์เดี๋ยวเนาะดีเมสต์ดูดีเนาะอังกฤษดูเนาะติงการจะเดี๋ยวเราอังกฤษติงการจะ In the newspapers, we read about people getting Nobel prizes. And in the time of the day, we are saying, Nobel Prize, Yashi, you know, Pambi. But what is the Nobel Prize? Nobel Prize, who gives it? Dah lor jangan muna dia lah boleh. Dosai tu itu orang cuci. Dah lor jangan kurang tina lah. Oh, jangan kurang tina de. Year 7 sa tengah sa deh sih de. Kena dah sih dah boleh. Ayat tengah sa de. No. Datang ni ngalah tiga lor. Si mana jangan wah. Tetang ni tina mian de. No. Elok. Kuari jauh kelihatan ni jauh. Kuasa dia ni biju lah. No. Year 9-11 sa tua sa tengah sa de. Dah jangan tengah sa de. Year 9-11 tua mah. No. Myanmar ni international boleh. ยามาการกุลังก็จะนว่าออสเตรียเอาชิคันได้ออสเตรียการกุลังนักกุลงตรงเนี่ยตรงเนี่ยขามายานายเดนส่วนวิวว่าเอาคลิปลงไลน์วิวว่าเนี่ยประเดี๋ยวยามาติงการจารีโอไอมาวิวว่ามาตรงว่าไม่ไปเอาโลจิโลแกมเมสฟิวไอสาวสารนี่บ่าวพ่อแม่สวาปาร์เลยไอหลานเนี่ยประเดี๋ยวยูจูติงการจารีปีท่าเลยนะยานายเต็มบอกเลยนะวิดูส่วนทูดูบอกเลยวิดรีส่วนทูดูบอกเนาะแต่ยานายเต็มเนาะแล้วก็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 ยานายเต็มเน
ပတ်သက်တဲ့မြန်မာစာမြန်မာပြည်ကအင်္ဂလိပ်စာတို့ဟာတို့အဲ့ဒါတွေလည်းပါတယ်နောက်ပြီးတော့နိုင်ငံခြားကာကွယ်လာလည်းပါတယ်အဲဒါတွေကเนาะကျွန်တော်စီစဉ်ထားတဲ့เนาะဒီ site တွေပေါ့လေဒီ link တွေကနေကျွန်တော်ယူလို့ရတယ်เนาะ lesson တွေပေါ်ယူလို့ရတယ်အဲ့တော့ဒါဘလို့လဲဆိုတော့ကျွန်တော်တို့အနေနဲ့อ่ะဆိုရင်เนาะ weekly lesson ပေါ့เนาะ weekly lesson တွေမှာเนาะခလေးသားနေရာစပြီးတော့လေ year 11အထိသင်ထားတဲ့ lesson တွေအဲ့ရနေပြီးတော့ video file တွေနဲ့ယူလို့ရတယ်အဲ့လာနဲ့ပတ်သက်လို့ဗီဒီယိုခိုင်းနေယူလို့ရတယ်။ထို့သူပဲเนาะနောက်တစ်ခါ9တန်း8တန်း9တန်း10တန်း17တန်း12တန်းဒီပတ်သက်တဲ့ဗီဒီယိုခိုင်းနေလူလို့ရတယ်။အဲ့တော့အဲ့လိုယူလို့ရတဲ့ဟာတွေအကုန်လုံးကိုလည်းပဲတင်ကြားမှုထောက်ကူဆိုင်ဆိုတာရှိတယ်။
ဒါကိုကလစ်လုပ်လိုက်ဒီမှာကျတော့ခုနပြောတဲ့ဒီ site တွေကတော့ဘာတင်ထားလဲဆိုရင်ကျွန်တော် video တွေတင်ထားတာဒါပေမဲ့တင်ခန်းစာစာအုပ်စာတမ်းတွေကြည့်ကျင်တယ်ဆိုတော့ဒီ and ဒီက link ကိုကလစ်လုပ်လိုက်ကလစ်လုပ်လိုက်တယ်ဆိုရင်အဲ့မှာရှိတဲ့เนาะတင်ခန်းစာတွေအကုန်လုံးတွေ့မယ်အဲ့တင်ခန်းစာတွေတွေ့တဲ့အခါမှာเนาะဒီမှာရှိတဲ့ enrollment form တွေဘယ်လိုလုပ်ရမလဲเนาะဒီတင်ကြားမှုပြီးမြောက်ကြောင်း report form တွေလုပ်ရမယ့်ပုံစံတွေရှိတယ်ပညာရေးမှတ်တမ်းဘယ်လိုလုပ်ရမလဲဆိုတာတွေရှိတယ်ပြီးတော့မှKG ကနေ year 10 ဒီ first hour တွေရှိတယ် KG လို year 10ကို click လုပ်လိုက် click လုပ်လိုက်တဲ့ဆင်တော့ first hour တွေတွေ့နေမယ်เนาะဒီမှာ KG ကို click လိုက် KG မှာသုံးတဲ့ first hour တွေเนาะဒီမှာဆင်ဒါเนาะ KG မှာရှိတဲ့ landing guide ဆိုပါလို့ဒါเนาะ KG မှာသုံးတဲ့ first hour เนาะသူငယ်သားเนาะ first hour တွေရှိမယ်အဲထို့ဒီပဲအဲ့လိုပဲသွားမယ်ပေါ့လေ KG မသွားမယ်ဒါ year 2ဆိုတော့ year 2နဲ့ပတ်သက်တဲ့ first hour တွေရှိတယ်เนาะ lesson first hour တွေအကုန်လုံးတင်ထားတယ်เนาะyear 3လက်ထို့အတူပဲလေနောက်ဆုံး year 10 11အထိဆိုပါဆို year 11နဲ့ပတ်သက်တဲ့เนาะ year 10 11အဲ့ဒါနဲ့ပတ်သက်တဲ့ဆိုဖတ်စာအုပ်တွေတင်ထားတယ်မှာ grade 10 english เนาะဒါနမူနာတွေပြတာပေါ့เนาะဒါဖတ်စာအုပ်တွေပေါ့အဲ့တော့ခုနပြောတဲ့ site ကဗီဒီယိုတွေတင်ထားတယ်တင်ကြားမှုဗီဒီယိုတွေဒါတွေကတော့เนาะတင်ကြားမဲ့သုံးတဲ့ဖတ်စာအုပ်တွေတင်ထားတယ်ဒါတွေကဘာတွေလဲဆိုတော့เนาะဒီဗမာပြည်မှာသုံးတဲ့ဒီ KG ကနေ year 10 ဒီဒါဖတ်စာအုပ်တွေတင်ထားတယ်အဲ့နောက်တစ်ခုကဒါဗီဒီယိုလေးပေါ့လေဒါ NUG ကနေပြီးတော့သူတို့တင်ခဲ့တဲ့ဗီဒီယိုတွေခုနဗီဒီယိုတွေကနေအဲ့ရနေပြီးတော့လေဗီဂါဒေါင်းလုဒ် site ကနေပြီးတော့ဗီဒီယိုတွေရယူလို့ရတယ်เนาะเนาะတင်ခန်းစာတွေနိုင်ငံကတင်ရုံးညွှန်းသားမှတင်တဲ့တင်ခန်းစာတွေရှိတယ်เนาะအဲ့အဲ့ဒါနဲ့ပတ်သက်တဲ့နိုင်ငံကတင်ရုံးညွှန်းတိုင်းကတော့เนาะဗမာပြည်မှာ10တန်းအထိနဲ့ပဲပြီးတယ်လေဒါပေမဲ့ဩစတြေးလျနိုင်ငံမှာတော့12တန်းမှပြီးတယ်အဲ့တော့ကျွန်တော်တင်ခဲ့တဲ့စာကဘာလဲ12တန်းနဲ့ပတ်သက်တဲ့တင်ခန်းစာလည်းစီစဉ်ထားတယ်12တန်းကျတော့design technology တို့เนาะအဲ့ဒါတွေပေါ့လေဒီလို information technology တို့ software design တို့ဒီစာအုပ်စာတန်းတွေပေါ့ဒါ12တန်းနဲ့ပတ်သက်တဲ့စာအုပ်စာတန်းတွေအဲ့12တန်းနဲ့ပတ်သက်စာအုပ်စာတန်းတွေလည်းဒီမှာကြည့်လို့ရတယ် international တော့ year နဲ့ပတ်သက်တဲ့စာအုပ်စာတန်းတွေပေါ့เนาะနိုင်ငံတကာတင်ယူညွှန်းနှံ year 9 10 11 12သင်ခန်းစာတွေပေါ့အဲ့ရနေပြီးเนาะဒီသင်ခန်းစာတွေယူလို့ရတယ် why 7 to 12သင်ခန်းစာအဲ့မှာ year 9 10သင်ခန်းစာတွေပါဆိုရင်ဒါကလေးလို့လိုက်ရင်နိုင်ငံတကာမှာအော်ဆိုရမှာသုံးတဲ့ကာရီကူလမ်တွေရှိတယ်။အဲအဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယို lesson တွေအကုန်လုံးတင်ထားတယ်။ဒါကဒီနော် year 9 10 11 12ဒါအော်ဆိုရကာရီကူလမ်ကိုအခြေခံပြီးတော့တင်ထားတာပေါ့။နော်အဲ့တော့ဒီလိုလုပ်ချင်းအပြင်နော်ခရီးတွေအနေနဲ့ကဘယ်လိုရမလဲဆိုရင်နော်ဒီနိုင်ငံတကာသင်ယူညွှန်းတန်းနဲ့12တန်းနဲ့ညီတဲ့နော်သင်ခန်းစာကိုလည်းကျွန်တော်တို့တင်လို့ရတယ်နော်အဲ့လိုစီစဉ်ပေးတာဖြစ်တယ်။နောက်တစ်ခါနော်ဒီအင်္ဂလိပ်စာနဲ့ပတ်သက်တဲ့သင်ခန်းစာတွေလည်းဒီမှာတင်ထားတယ် year 9 10 11 12နဲ့ပတ်သက်တဲ့အင်္ဂလိပ်စာသင်ခန်းစာတွေအင်္ဂလိပ်စာ listening တို့ writing တို့ reading တို့အဲ့ဒါနဲ့ပတ်သက်တဲ့เนาะသင်ခန်းစာတွေဒါဒီမှာအကုန်လုံးတင်ထားတယ်เนาะအင်္ဂလိပ်စာသင်ခန်းစာတွေ year 11 12နဲ့ပတ်သက်တဲ့အင်္ဂလိပ်စာသင်ခန်းစာတွေเนาะဒါတွေအကုန်လုံးတင်ထားတာဖြစ်တယ်เนาะတော့ဒါတွေကเนาะကျွန်တော်ဒီခလေးတွေကိုဘယ်လိုပုံစံမျိုးတွေတင်ထားတယ်ပေါ့လေအဲ့တော့စနေတားဒီခရီးတွေကတော့ဘာလို့လို့ရလဲဆိုတော့ကျွန်တော်တို့ကဒီပလိုမာအင်တာမီဒီယက်ဆိုင်ဆိုတာပြီးတယ်ဒီတော့အင်တာမီဒီယက်ဆိုင်ဆိုတာတော့ဘာလဲဆိုတော့စနေတားအဆင့်เนาะပညာရေးပေါ့လေအဲ့တော့အဲ့စနေတားအဆင့်ပညာရေးမှာ weekly lesson မြန်မာ international ကိုကလစ်လို့လိုက်ခြင်းအပြင်အဲ့ရမှာဆင်เนาะစတနာစနေတားမှာပါတဲ့သင်ခန်းစာတွေပေါ့လေအမနစ်ကကျွန်တော်သင်ခဲ့တဲ့သင်ခန်းစာတွေကတော့ဘာမှမရှိတဲ့သင်ခန်းစာကောနိုင်ငံတကာမှာရှိတဲ့သင်ခန်းစာကောအကုန်လုံးအဲ့เนาะအစီအစဉ်တိုင်းလိုက်သွားရုံပဲwe one ဆိုရင် we မမပြည့်သင်ခန်းစာသွားမယ် we 2ဆိုတဲ့ we 2သင်ခန်းစာကိုသွားမယ် we 3ဆိုတဲ့ we 3သင်ခန်းစာတွေပေါ့လေအဲအဲ့လိုသွားပေါ့အားလုံးပေါင်းเนาะစုစုပေါင်း we ပေါင်း17 week အထိပေါ့เนาะအဲ့လိုစီစဉ်လာတာရှိတယ်အဲ့တော့ဒါဒီလိုပုံစံမျိုးနဲ့เนาะဒီကလေးတွေကိုเนาะဆက်ပြီးတော့ပညာတင်လို့ရအောင်စီစဉ်ပေးထားတယ်တော့ဒီအားကိုကျွန်တော်ပြောရရင်အားရပါလဲဆိုတော့ဗျာเนาะအရှင်သိရကျွန်တော် IQY IB ရဲ့ education group ကအရှင်သိစီစဉ်ထားပြီးသားပဲเนาะစီစဉ်တယ်ဆိုရဲဒါမှအခုမှကျွန်တော်တို့ကစီစဉ်တာမဟုတ်ဘူးလေကျွန်တော်တို့ကအစတုန်းကဘာလို့လဲဆိုတော့ကျွန်တော်တို့အထက်တန်းပညာရေးကိုအဓိကထားတယ်အဆင့်မြင့်ပညာရေးเนาะဒါပေမဲ့မြန်မာနိုင်ငံမှာຫນွေဥတော်လာရေးဖြစ်လာပြီဆိုတော့ဒီခလေးအကြောင်းတွေအဆင့်အထိပါကျွန်တော်တို့ကလုပ်ဖို့လိုအပ်လာတယ်ဒါကြောင့်မလို့မနေ့ကတနှစ်လုံးပေါ့လေစပြီးဖြစ်ခဲ့တဲ့2021ပေါ့เนาะ2021တလျှောက်လုံးကျွန်တော်တို့ကเนาะဒီလိုဓမ္မဒီမှာတင်ဖို့အတွက်လဲဒီခုနပြောတယ်ပေါ့လေ KG ကနေပြီးတော့year 10 ဒီတင်ဖို့အတီကိုကျွန်တော်ကပြေးကြစီစဉ်တော့အစကတော့ကျွန်တော်လုတ်ခဲ့တာပါလဲဆိုတော့เนาะ year 9 10 11 12ကိုပဲကျွန်တော်ကအဓိကထားခဲ့တယ်။ဘာကြောင့်လဲဆိုတော့ဒီအခြေခံပညာပြီးတဲ့ကျောင်းသားတွေအနေနဲ့
เนาะနိုင်ငံတကာကြီးအတွဲအဆင့်ပြီးတဲ့ပညာရေးရပြီးတော့ဆက်ပြီးတက်နိုင်ဖို့သို့တော့ဘာမှနိုင်ငံမှာကဖြစ်ခဲ့တဲ့အခြေအနေရပါလဲဆိုတော့ကြီးအနိုင်တဲ့ level 2နဲ့လူမလာတော့ဘူးเนาะဘာကြောင့်တော့အောက်တန်းတွေဒီဆင့်ပြီးလို့လိုရဆိုတဲ့အတွက်เนาะဒီနှစ်ထောင်နှစ်ဆက်တဲ့နှွေဦးတော်လာရေးစာဖြစ်ပြီးဆိုကြရအခုလုံးကျွန်တော်စီစဉ်လာတာเนาะဒီစီစဉ်လာတဲ့ link တွေပေါ့လေဒီ link တွေကကျွန်တ
voluntary school support ပါလေဒီ page ကို click လုပ်လိုက်ရင်ခုနပြောတဲ့ဒီเนาะဒီ lesson นี่အကုန်လုံးတွေ့သွားမယ်အဲ့မှာเนาะ KG ကနေ year 10ဒီဖတ်စာအုပ်တွေရောအဲ့မှာပြောတဲ့ video lesson တွေရောเนาะနိုင်ငံတကာတရားညွှန်းနှမ်းမှာပါတဲ့ year 9 10 11 12နဲ့ပတ်သက်တဲ့တရားညွှန်းနှမ်းတွေရောအကုန်လုံးကျွန်တော်ကစီစဉ်တော့အစင်းနဲ့စီစဉ်ပေးထားတာဖြစ်တယ်ဒါကเนาะဒီ website ကနေပြော iuntangle.com ဆိုတဲ့ website နဲ့ဝင်လိုက်ရမှာအဲ့တော့ဒီအဆင့်ထိကတော့เนาะကျွန်တော်အခုပြောတဲ့ဟာမှာကျွန်တော်တို့ရဲ့သင်ကြားမှုပုံစံတော့ဘယ်လိုသင်မလဲဆိုတော့ဟုတ်ပြီเนาะဒီလိုပြောတဲ့ဒီလို lesson သင်ကားစာတွေတော့ဟုတ်ပြီလေ year 9เนาะဒါ year 9 2စာ KG 2 11 lesson ဆိုပါလို့လေအဲ့ဒီမှာအပတ်စဉ်เนาะဆရာအစီအစဉ်ပေးဖို့လို့တယ်ဥပမာဖြင့်เนาะဟို study guide ဆိုပါလို့ဗျာ year 1ကိုသင်မယ်ဆိုပါလို့เนาะကိုယ်ကလေးပဲကိုယ်သင်တာဖြစ်ဖြစ်ပေါ့เนาะဟို Y1 မြန်မာပထမတစ်နေ့မှာတော့ဒီဗီဒီယိုလေးကိုကိုယ်ကလေးကိုကြည့်ခိုင်းเนาะအဲဗီဒီယိုဘာဘာသာကြည့်ခိုင်းတဲ့အပြင်အင်္ဂလိပ်စာနဲ့ပတ်သက်လို့လည်းဒီဗီဒီယိုကြည့်ခိုင်းဟုတ်လားเนาะအဲနောက်တစ်ခါတခြားပတ်ဝန်းကျင်လေ့လာမှုတွေပါလေเนาะသင်ချာနဲ့ပတ်သက်လို့လည်းပထမတစ်ရက်မှာဒီဗီဒီယိုကြည့်ခိုင်းအဲ့လိုပေါ့เนาะအပတ်စဉ်ကိုကိုယ့်အကိုစီစဉ်ပေးရမယ်စီစဉ်ပေးမှကလေးကိုဒီဗီဒီယိုကြည့်ခိုင်းရမယ်เนาะအဲ့ဒါနဲ့ပတ်သက်တဲ့လေ့ကျင့်ကားလုပ်ခိုင်းရမယ်ဒီလိုကြီးကြပ်ပေးဖို့လိုတယ်အဲ့တော့ကိုယ်ကလေးကိုကိုယ်သင်ပေးတာပဲဖြစ်ဖြစ်เนาะ study guide ကပဲသင်တာပဲဖြစ်ဖြစ် CDN ဆရာတွေကပဲသင်တာပဲဖြစ်ဖြစ်ပေါ့เนาะအဲ့လိုကြီးကြပ်ပေးဖို့လိုတယ်ခရီးကကိုယ့်အကူပဲဒါကိုဗီဒီယိုကိုကြည့်ပြီးတော့လေ့လာနိုင်တယ်ဆိုရင်တော့ဒါအကောင်းဆုံးပေါ့လေဟုတ်လားကိုယ့်အကူဒီဗီဒီယိုကြီးကြည့်ပဲသင်ကားစာလုပ်နိုင်ရင်တော့ဒါအကောင်းဆုံးပဲသို့တော့ခရီးတိုင်းကတော့အဲ့လိုမလုပ်နိုင်ဘူးလေကြီးကြပ်တဲ့လူလိုတယ်ကြီးကြပ်တဲ့လူလိုတယ်ဆိုတော့ကိုယ့်ကလေးကိုပဲကိုယ်ကြီးကြပ်တာပဲဖြစ်ဖြစ်ကိုယ့်ရဲ့เนาะကျူတာပဲကြီးကြတာပဲဖြစ်ဖြစ် study guide ပဲကြီးကြတာပဲဖြစ်ဖြစ်အဲဒီခလေးကဒီဒင်းနေမှာတော့မင်တာဖတ်ဟုတ်လားဒီဗီဒီယိုကြည့်ကြည့်ဥပလေ့ကျင့်ခန်းလို့เนาะပြီးတော့မှဒီဖတ်စာဥပဘေးအောင်ပဲဖတ်ဒါမျိုးပေါ့ကျွန်တော်တို့ကသင်ပေးတာကတော့ဒီတော့ဒီဗီဒီယိုတွေသင်ပေးလို့ရတယ်ခုနပြောတဲ့เนาะဖတ်စာဥတွေကျွန်တော်တို့သင်ပေးလို့ရတယ်ဒီမှာဆိုဒါဖတ်စာဥတွေကျွန်တော်တို့သင်ပေးတာလားနော်ဖတ်စာဥတွေသင်ပေးတာလားအဲ့တော့ဗီဒီယိုတွေကြည့်ရမယ်ဒီဖတ်စာဥမှာလိုအပ်တဲ့အခါကိုဖတ်ရမယ်ဒါကတော့ကြီးကြပ်ပေးဖို့လိုတယ်เนาะအဲအဲ့ဒါလုပ်ပေးဖို့လိုတယ်ဒါကဟောကျွန်တော်တို့အနေနဲ့ဗာပေးထားလဲဆိုတော့ဒီလေ့လာရမယ့်သင်ခန်းစာတွေအကုန်လုံးပေးထားတယ်အဲ့ဒါတွေနဲ့ပတ်သက်ဗီဒီယိုတွေအကုန်လုံးတင်ထားတယ်ဖတ်စာဥတွေအကုန်လုံးတင်ထားတယ်เนาะလေ့ကျင့်ကားတွေတင်ထားတယ်ဒါပေမဲ့ခလေးကိုကြီးကြပ်ဖို့ကတော့လုပ်ဖို့လိုတယ်เนาะအဲ့ဒါပေါ့အဲ့တော့အဲ့ဒီနေရာမှာဘယ်လိုရှိလဲဆိုတော့ဗျာเนาะဒီzoom meeting တို့ဘာလို့လုပ်ကြတာပေါ့လေ zoom meeting နဲ့ online learning နဲ့ site နဲ့လုပ်ကြတာတွေအဲအဲ့ဒါကြီး FOEI အရင်တော့အဲ့လိုအများကြီးလုပ်ပါတယ်။ဘာကြောင့်သူတို့ကเนาะတက်လာတဲ့ခလစ်ចောင်းသားတွေကိုမှ zoom meeting site လုပ်လိုက်တယ်။အဲ့ site မှာចောင်းသားတွေကဝင် login လုပ်တယ်ပြီးတော့မှဆရာကသင်တယ်။ဒီလိုလုပ်နေတာကတော့เนาะအကောင်းဆုံးပဲဘာကြောင့်လဲဆိုတော့ခလေးနဲ့ထိတွေ့မှုရှိတာ哦။ဒါပေမဲ့အဲ့လိုကကောင်းတယ်လို့เนาะကြက်ကြတာလည်းအမှန်တရားရှိတယ်ဘာကြောင့်တော့ဒီလို zoom meeting ဝင်နေတယ်ဆိုရင်เนาะဒီဒလာလည်းဝင်လာမှာပဲဝင်လာပြီးကဲဝင်ဖမ်းသွားတာဆိုတော့ဒါပြောကောင်းဖို့ယူမှာပြဿနာတက်တာအဲ့ဒါပဲ data breach ဖြစ်တာမျိုးတွေเนาะအဲ့ဒါမျိုးတွေဖြစ်တတ်တယ်နောက်တစ်ချက်ကလည်းပဲเนาะဒီလို zoom meeting ဝယ်ပြီးဝင်ပြီးဆိုရင်တော့ဒီ zoom meeting site ကလည်းအလကားမရတော့ဘူးအလကားမရတော့ဘာဖြစ်နေเนาะကန့်သတ်ချက်တွေရှိတယ်လေဟုတ်လားဘလောက် subscription ပေးရင်ဘယ်ရောက်ဝယ်တက်လို့ရတာမျိုးရှိတော့เนาะဒီလောက်တပြည်လုံးအများဆုံးသိနေရှိတဲ့ចောင်းသားတွေကိုလုတ်ဖို့ကတော်တော်ခဲရင်းတယ်အဲ့ဒီမှာဘလို့ဖြစ်သွားလဲဆိုတော့ဒီเนาะ FOEIN ကိစ္စဖြစ်တာကလည်းအဲ့ဒါကြောင့်ပဲဘာကြောင့်လဲဆိုတော့ဒီ zoom meeting site တွေလုတ်ဖို့เนาะအဲ့ဒီမှာတင်တဲ့ဆရာမတွေဝိုင်းမျောတင်ကြတယ်ဆိုရင်သူတို့အတွက်လည်းเนาะကုန်ကြစည်တွေရှိမယ်ဒီ meeting site လည်းကုန်ကြစည်ရှိမယ်အဲ့တော့ငွေကောက်ကြာမျိုးတွေဖြစ်လာမယ်ငွေကောက်ကြာမျိုးဖြစ်တယ်မှာဖြစ်လာမယ်အဲ့ဒီမှာเนาะ MOE NUG နဲ့ဆက်ဆက်ပြီးတော့လုတ်ရတာမျိုးတွေရှိတော့အကုန်လုံးကရှုပ်သွားတာပေါ့လေအကုန်ရှုပ်သွားတာအဲ့လိုရှုပ်တဲ့ကိစ္စကတော့ဒါကျွန်တော်တို့အနေနဲ့ကတော့အဲ့လိုလဲကျွန်တော်ကအရှုပ်မခံဘူး။နောက်ပြီးကျွန်တော်တို့ကဒီပတ်စံလဲကျွန်တော်ကမကောက်ဘူး။
no? Dajakau, dahbe tu kusi dah lor. Jadi lor uten ada online site di gua lor. Cipir lor di kleu, cipat tena lor, no lobo lor eh. Kau kerja gua kau di online site kan? Nih bila lah so nala, kau tu mana? Dengan lor, alor mahal busui no, no. Miba dia ni kau dah miba, cipat tena lor pih pih. Dajakau mula study guide dia ni, cipat tena lor pih pih. Di lor tena miba lor, lobo lor eh. And luai no, I study guide lor dia luai baria ni. Apa sih jenau no di Google meeting ni mah, wen lagi, soal ni lo ya le. Tapi mah seni ni dah yang jono, no, bama sana je mana, sih lagi mah jono, sih sih beram eh, elah, wen lagi lo no, di link le beram eh, wen ni discuss lo lo ya lah boleh, belum belum lo ame sura boleh. Oh, elah lo bila kama, jono lo IGIBA education group ni ni ya, soal ni, ni jamu ni pada dek jono lo no, bimau jamu boleh, ah, bimau jamu jono lo, ah, sahaja boleh tahu bimau ya le. Pada awal ni so jono IGY Technical College ka Australian ni kan mah Australian Investment Security Security sen Investment Commission mah jono mah boleh ni ada mah boleh ni ada jono lu ni ni asuhan dia jauh ni ni jono ramu ya le eh lo dah balas lo di cikang di nyabai bo nado gua lo di attack dan di nyabai ni hala tapi kalau clear dia ni biro no di guna biro ni sih sih ni Iran ni dia kalau tenglo biwa biso baru no selang sih ni biso baru pasal lo mana Eh, elah, ayam ikan apa, pasal lom ni, no? Kau aku lom deh hari ya, sakar sakar jangan mampet tak lom, ada malah. Tahu NUG ya, sih sih bela lom, NUG ya lom, bah tak lom, bah jangan mampet sih sih bela juga, no? Elah, jangan lom IQ yang kau lom, asal hari ya, sih sih bela, jangan lom boleh sih di belu ya le, no? Boleh sih di belu ya le tu, jangan lom elah, jangan lom sih ya ni belu ah, di tak gua deh jangan dah di go, no? Di sekarang sana dah seni bola di bawah le jangan dah di go. Diploma, no degree, dari jenol dino ya de. Dan apa dulu masa di kime? Jenol ini ni asal di masa di atau apa semua de? Yang masa no ini mana senai ma penjamu, no yang jamu sebalo di guna jor de cuita lucin luka dulu de, boleh kau kau dina dari cili bo no di soalnya bo lo lo ino dah latar lo ya de. Dah di lengan de zoom zoom meeting, no di Google meeting lengan de di webio no terlu ya de. Ada kuih mi demo, no perlu dia ada soalan yang awal di mahu, no. Hello, di lo kuih mi demo terlu ya le. Terde kama, kama beli, kama beli soalan aja, jono wah lomba kama, no. Nama pasan kau dah le lomba mahu, lomba kama. Hello, kama beli ya awal ni jono wah season dah lah, cile, baca awal ni solo, no. Kama soalan aja, jono online dengar dah hau, kena lu wah jibiu biu, ni lah di lomba dah, kama beli ya le, dulu le be. Oh, juga lo zoom meeting ni lo dari tu ni ada so no dari ya, kong jamu di sini lah me. Jangan lo ni ni awak sari ya, no di gue lo mah makau so dia tu, di gue no kong jamu dia sih me hal le jangan lo wah lo mah mau, no. Eh lah, balas so, eh kisah le, balas lo jangan lo wah di apa ini ayam kita ni, no jangan lo wah sebiji mah beruang sih cium, jangan aku lagi beruang mah di no di lu kau kan ada balas jangan lo wah mah lo bu, jangan lo ye gu nengai ayu sa tempia ini tempia le dah be. Lulu awak jangan makau, no. Tahu dua di penyanyi ni pada lulu ni, nuri utara ini sahaja dah ni. Ini buat penyanyi season so biar jangan season biar bawa ni ngah tete jangan dari bebas jangan apa jauh lah di nuri mau jauh. Nengah jauh jangan dari jangan jauh lah boleh berapa. Dah macam nengah jauh jangan so lah bawa ngah ni bi nengah jangan bawa lulu ni dia lulu dah lah jangan jauh dia tuan nengah jauh lulu ni bi dia lah. Jadi bawa nengah cikkan biar tete jangan dari mana ni ya. Cikkan biar jangan dari pipi, cikkan biar jangan dari pipi. Tak lulu sih jangan ada dia jangan luar angin ni, lulu. Bapa ni Singapura mah doa lulu, engineer lulu dia luar lor, dah lor jangan yu dia baca mah doa. Tapi nengah jah lulu kita doa dulu, nengah jah ni ni usaha mah. Elo dah itu boleh sih. Elo esok dia cium esok ni. IUI ya, sekolah dia tuh lebih baga. IUI degree college, IUI technical college, IBA degree college tu be engineering information technology. Management, law, teacher education, vocational education, art, science, human resource, boy, diploma, certain ID. Jadi, kalau jenol tu, sisi ni ada cyber ni, diwah, IQ yang tinggi, college ke, dah jenol tu website. Jadi, IQ yang tinggi, college tu, kamu keliru lagi me. Jadi, mac, jenol tu, jenjai group mah, no, di mac tingkat sah, di unjung ni apa le? Nabi jenol ni, sesat dia di jauh ni, ni pada dia, information ni apa le? Di masa ini jangan lupa, dah, Australia mah mampu dengar dek, di sana,
ไอ้ยูไนเต็ดเนี่ยก็เลยทั่วดูเจ้าเราว่าเนี่ยมีเจ้าเรามาป่าเนี่ยครูเรียบร้อยไอ้ยูไนดีกรีก็เลยสิเลยสิ่งที่แม่ยูนิวาสิมีมาก็เลยไอ้บีเอ็นดียูดีกรีก็เลยเจ้าเราอันนี้เนี่ยดาดีกรีก็เลยสิเนี่ยเนี่ยเราทำมาบุญเดินอะไรสิเลยเนาะไอ้ยูไนดีกรีก็เลยสิเลยอันนี้เนี่ยเจ้าเรามาบุญเดินอะไรเนาะดาริยะนับย่อพักการเดียวรอสิเลยเนาะไอ้ยูไนยูนิวาสิสิเลย ไอ้ยูไนดีกรีก็เลยสิเลยอันนี้เนี่ยเจ้าเรามาบุญเดินอะไรเนาะดาริยะนับย่อพักการเดียวรอสิเลยเนาะไอ้ยูไนยูนิวาสิสิเลยไอ้ยูไนเทคนิคยูนิวาสิก็เจ้าเราบ่มาลูกท้าเลยสิเนาะตุรกีนายงามาเก็บบัตรเพื่อนยึดเต็นท้าเลยถ้าคิดเรื่องไอ้ยูไนดีกรีเทคนิคยูนิวาสิก็เอ็ดดูเกชันได้ตุรกีนายงามาสิเลยตุรกีนายงามาสิเลยเนาะเจ้าเราเนี่ยกอลิสเดียบอลิเจ้าเราเนี่ยผู้บังลูกเดียบโปรเฟสไซน์เนี่ยเจ้าเราพูดท้าเลยเอล่าอ๋อที่
အဲ့တော့ဒီမှာဆိုရင်ကျွန်တော်ဘယ်လိုရှိလဲဆိုတော့เนาะကာရီကူလာနေသင်ကြားတဲ့ကာရီကူလာ offer course ပေါ့ offer course မှာကျွန်တော်တို့ faculty တွေလောက်ထားတယ် engineering faculty engineering faculty မှာကျွန်တော်တို့က engineer ပညာနဲ့ပတ်သက်လို့ BE လို့เนาะ BTech တို့အဲ့ဒါအမျိုးစုံအဲ့ဒါတွေသင်တယ်เนาะ higher education နဲ့ပတ်သက်တဲ့ master ဘွဲ့တွေသင်တယ်เนาะ engineer ပညာ line ပေါင်းစုံကျွန်တော်တို့သင်တယ် technology ရဲ့ university မှာပေးသလိုပဲelectrical mechanical civil เนาะအဲ့ဒါမျိုးတွေအကုန်လုံးကျွန်တော်တို့သင်တယ်เนาะ information technology ကျွန်တော်တို့ hardware တို့ software တို့ network တို့အဲ့ဒါတွေနဲ့ပတ်သက် programming တို့เนาะအဲ့ဒီ course ကျွန်တော်တို့သင်တယ်ဟုတ်က management management ကလည်း bachelor of management bachelor of business management BBA เนาะအဲ့ဒီအားမျိုးတွေကျွန်တော်တို့အကုန်လုံးကျွန်တော်ကသင်ပေးတယ်နောက်တစ်ခါเนาะ teacher education ကတော့ BED တို့ DED တို့เนาะခုနပြော diploma teaching တို့အဲဒါမျိုးတွေကျွန်တော်တို့သင်တယ်စီရီယံလုပ်တဲ့ဆရာတွေအနေနဲ့ကလည်း teacher education တက်လို့ရတယ် vocational education basic education ကတော့ vocational နဲ့ပတ်သက်တဲ့ပညာတွေပေါ့လေ vocational နဲ့ပတ်သက်တဲ့ပညာတွေအသက်မွေးဘာကြောင့်ပညာတွေပေါ့နော်အချုပ်တာတို့ဒီအထည်အလိတ်လုပ်တာတို့အဲ့လိုမျိုးတွေပေါ့ဒါဒါအမျိုးစုံကိုကျွန်တော်တို့သင်တယ်နော်ဒါတွေကနောက်က language နဲ့ပတ်သက်တဲ့ဟာတွေနောက် medical နဲ့ပတ်သက်တဲ့ diploma nursing တို့ကျွန်တော်ကတော့ medicine nursing pharmacy နော်ဒါကကျွန်တော်ကMBBS လို့တော့ဆရာအောင်ဘွဲ့တော့ကျွန်တော်ပေးလို့မရဘူးဒါပေမဲ့ assistant ပေါ့လေအဲအဲ့လိုမျိုးတွေတော့ကျွန်တော်ပေးလို့ရတယ်เนาะဒါမျိုးတွေတော့ဒါ vocation နဲ့ faculty မှာရှိတယ်နောက်က assign faculty ကြတော့ကျွန်တော်တို့ဘာတင်လဲဆိုရင်ခုနကျွန်တော် BA လို့ BSc လို့เนาะဒီဘွဲ့တွေပေါ့လေ BA BSc အဲ့ဘွဲ့တွေကျွန်တော်တင်ပေးတယ် biology လို့เนาะဒါမျိုးတွေ biotechnology လို့ food science လို့အဲဒါမျိုးတွေကเนาะ assign faculty နဲ့တင်တယ်နောက်ကြီးเนาะနောက်ကဗမာစာတွေပါအဲ့တင်တာနေလဲတင်တာပါ BA မြန်မာစာပေါ့လေမြန်မာစာအဓိကနဲ့ပတ်သက်တဲ့เนาะဒါစာပေမြန်မာစာပေလို့မြန်မာစာအဓိကနဲ့ပတ်သက်တဲ့သင်ခန်းစာတွေကျွန်တော်တင်တယ်အဲနောက်ခုကဘာတင်လဲ humanity လူမှုရေးပညာပေါ့เนาะ bachelor humanity အဲ့ဒါမျိုးတွေကျွန်တော်တင်တယ်နောက်က law လည်းပဲเนาะ LLB တို့ LLM တို့အဲ့ဒါမျိုးတွေတော့ bachelor of policing တို့ bachelor of law တို့ bachelor of law medical legal တို့ diploma human right တို့ဒါတွေကဖကားပြီးတော့လောအောင်ပါ။နောက်အင်္ဂလိပ်စာသင်တယ်။နောက်ကူကနော် multicultural education ပေါ့ multicultural education က BA Buddhism BA Islamic BA Christian BA Hindu BA Jewish အဲဒီ course တွေလည်းကျွန်တော်တို့သင်တယ်။နော်အဲဒါမျိုးရပါလဲဆိုတော့ကျွန်တော်တို့ရဲ့နော် scope ပေါ့လေဘယ်လောက်ထိကျွန်တော်တို့ကြည်ကြည်ပြန့်ပြန့်သင်တယ်ဆိုတာကိုနော်ပြောပြတာဖြစ်တယ်။အဲ့တော့ IUI နော် Technical College IUI Degree College ကနော်ဒီ school education မှာလဲ KG ကနေပြီးတော့မှ year 10 year 11 year 12အဲ့ဒီအဆင့်ထိကိုကျွန်တော်တို့ကသင်ပေးနေတယ်ထို့သူပြီးွားတဲ့ကျောင်းသားတွေကိုเนาะ higher education ကိုရောက်ဖို့လည်းပဲကျွန်တော်ကခုနပြောတဲ့အစီအစဉ်တိုင်းဖွဲ့ဒီအစီအစဉ်တွေကိုကျွန်တော်သင်ပေးနေတာဖြစ်တယ်အဲ့တော့ဒါဒီချက်တွေကရှိတယ်အဲ့တော့ IQIIB ရဲ့ Education Group ဒီ Australia ရဲ့ Australian Security and Investment Commission တွေမှတ်ပုံတင်ထားပြီး Singapore USK UK Australia ပညာရအဖွဲ့အစည်းနိုင် accreditation ရှိပြီတဲ့အဲ့တော့ဒီကျွန်တော်တို့နဲ့ပတ်သက်တဲ့အထောက်အထားတွေကဒီအောက်မှာရှိတဲ့ link အဲ့ဒါနေအထောက်အထားတွေเนาะကြည့်လို့ရတယ်ဒါတွေကတော့ကျွန်တော်တို့ပြီးခဲ့တဲ့ graduation ceremony ပေါ့လေဒါ2019 graduation ceremony တော့ graduation ceremony 2018နဲ့ 19 နဲ့နှစ်ခုကျွန်တော်တို့လုပ်ခဲ့တယ်အဲ့တော့ကနော် graduation ceremony ရဲ့ပုံဗီဒီယိုပေါ့
ဒါတွေကတော့ကျွန်တော်တို့လုပ်ခဲ့တယ်နော်ဂရက်ဂျူရင်းနှစ်ခါလုပ်ခဲ့တာပေါ့လေနော်တူလာလေ18ရက်တူလာလေ19ရက်နိုင်ငံခြားကကျွန်တော်တို့ရဲ့ဆက်ချထားတဲ့ professor တွေကလာပြီးတော့နော်ဖွဲ့ပေးသွားတဲ့အစီအစဉ်ပေါ့နော်ဒါတွေကဟိုလုပ်ခဲ့တဲ့ဒီနော် higher education မှာဘာလုပ်တယ်ဆိုတာပြတာပေါ့အဲ့ဒီနာနဲ့ပတ်သက်လို့ဒီမှာ accreditation တွေ certification တွေဒီလက်မှတ်တွေနိုင်ငံခြားအဖွဲ့ကြီးနဲ့ချိတ်ဆက်ထားတာတွေနော်အဲ့ဒါနဲ့ပတ်သက်တဲ့နော်ဒီလို accreditation certificate တွေအဲဒီအောက်က link မှာကြည့်လို့ရတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ IJ degree college ကဩစတြေးလျနိုင်ငံမှာအဲမှတ်ပုံတင်ထားတဲ့အထောက်အထားမျိုးတွေလည်းတင်ထားတယ်เนาะနိုင်ငံတကာမှာရှိတဲ့အဖွဲ့အစည်းတွေနဲ့ပတ်သက်တဲ့သူတို့ရဲ့အသိအမှတ်ပြုမှုတွေပေါ့လေအသိအမှတ်ပြုမှုတွေအကုန်လုံးကเนาะခုနပြောတဲ့ဒီ link ကနေပြီးယူလို့ရတယ်အဲ့ဒီ link ကနေပြီးတော့မှเนาะဒီအသိအမှတ်ပြုတဲ့ link တွေယူလို့ရတယ်เนาะအဲနောက်ခုကကျွန်တော်တို့ဒီမှာလုပ်တဲ့ကျောင်းသားတွေအနေနဲ့เนาะအားလုံးကျောင်းသားအပေါင်းကျွန်တော်တို့ကlist of graduate လဲကျွန်တော်တင်ထားတယ်ပြီးွားတဲ့ကျောင်းသားအနေနဲ့ပတ်သက်တဲ့တော့ list တွေပေါ့လေပြီးွားတဲ့ကျောင်းသားတွေကဗမာ Australia New Way New Zealand Fiji Nigeria Malaysia Iran India Pakistan Thailand Botswana Qatar Mexico Cambodia Turkey အဲ့ရကျောင်းသားတွေကကျွန်တော်စီမှာเนาะတက်ခဲ့တယ်ပြီးလဲပြီးွားပြီအော်ဒါ graduate update ဆိုတာကို click လုပ်လိုက်တယ်ဆိုရင်2022 graduate တွေမှာတော်တော်များများဟောင်ကောင်ကျောင်းသားတွေလည်းပြီးတယ်ဒါဟောင်ကောင်ဒီမှာဆိုရင်ဒါဟောင်ကောင်ရဲ့ကျောင်းသားတွေပေါ့ဟောင်ကောင်အကြောင်းသားတွေတော်တော်များများပြီးတယ်။ဟောဒီမှာဆိုတရုတ်နာမည်ခင်ဗျာပြီးတဲ့အတိုင်းဒါဟောင်ကောင်အကြောင်းသားတွေ။အော်စတြေးလျလာတက်တဲ့အကြောင်းသားတွေလည်းရှိတယ်။နော်။ဒါရောက်အော်စတြေးလျနာနေပြီးတော့ certificate course ဆိုတာတက်တဲ့အော်စတြေးလျအကြောင်းသားတွေပေါ့။ဒါက internationally မှာဘယ်လောက်ထိနော်ကျောင်းပြီးခဲ့ဆိုတာ2018ကနေစပြီး graduate list တွေပေါ့လေ။အာဒီ list တွေအကုန်လုံးဒီမှာတင်ပြထားတယ်။အဲ့တော့ပြီးွားတဲ့အကြောင်းသားရဲ့နော်ကျောင်းသားပြီးွားတဲ့အကြောင်းသားဒီကျောင်းကရတဲ့ဝယ်ဟုတ်မဟုတ်ပါသေးတယ်ဒါ list of graduate မှာကျွန်တော်ကစာတပိုင်းလုပ်လို့ရတယ်ဒီလိုပုံစံမျိုးနဲ့ကျွန်တော်ကစီစဉ်ပေးရတာဖြစ်တယ်အဲနောက်တစ်ခါတင်ဦးညွန်းတန်းနေလဲစီတာတယ်ဒါ curriculum ကို click လုပ်လိုက်တယ်ဆိုရင်ဒါ curriculum ပေါ့လေဒီနဲ့ curriculum တွေเนาะသူနဲ့ပတ်သက်တဲ့ဘယ်လိုတင်ဦးညွန်းတန်းမှာဘာတွေပါတယ်အဲဒါမျိုးတွေပေါ့เนาะတင်ဦးညွန်းတန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေဘာကြောင့်လဲဆိုတော့ခင်ဗျားတို့ကဖွဲ့ပေးတယ်ဆိုတာဒီတိုင်းပဲဖွဲ့တန်းပေးလို့မရဘူးလေတင်ဦးညွန်းတန်းရှိရမယ်เนาะကိုစီတဲ့ပတ်သက်တဲ့เนาะ education framework ရှိရမယ်ဒါ education framework ပေါ့เนาะဒီအားနဲ့ပတ်သက်လို့ ocean education framework ကိုအမူတည်ပြီးတော့မှ bachelor ရတဲ့ကျောင်းသား diploma ရတဲ့ကျောင်း level စစ်စစ်မြည်ပြီးသူတို့ရဲ့ graduate attribute တွေဘယ်လိုရှိရမယ်ဆိုတာဒါစီစဉ်လာတာเนาะဒီလားမျိုးတွေဒါ graduate framework ရှိတယ်ဟာကိုစီတဲ့ပတ်သက်တဲ့ curriculum တွေရှိတယ်ဟာ curriculum မျိုးစုံတွေဆွဲလာတာရှိတယ်เนาะနောက်က assessment ပုံစံတွေ quality control လုပ်တဲ့ပုံစံတွေဒါတွေကเนาะတက်ကလို့တစ်ခုတိဆောက်တဲ့အခါမှာလိုအပ်တဲ့အချက်အလက်တွေပေါ့လေစီစဉ်မှုတွေဒါတွေအကုန်လုံးစီစဉ်ထားတယ်။အဲဒါတွေစီစဉ်ထားတဲ့အတွက်လည်းကျွန်တော်တို့အနေနဲ့အားဆိုရင်ဒါနိုင်ငံတကာမှာ accreditation လည်းကျွန်တော်တို့ရသင့်တဲ့နေရာမှာရသင့်တော့ကျွန်တော်ရတာဖြစ်တယ်။ဟိုတစ်ခုတော့ရှိတာပေါ့လေဒီတက်ကလို့ကြီးတွေပေါ့ဩစတြေးလျတို့အမေရိကတို့တက်ကလို့ကြီးတွေလို့တော့ကျွန်တော်တို့ကအဲ့လောက်တော့မရှိသေးဘူးပေါ့နော်။ဟိုကတော့နည်းတဲ့ဘီလီယာမှမဟုတ်တာဘူး။ဒါပေမဲ့ကျွန်တော်တို့အနေနဲ့အားဆိုရင်ဒီဘွဲတစ်ခုပေးလောက်နိုင်အောင်တော့စီစဉ်ပြီးတော့အစီအစဉ်လုပ်တာတာရှိတယ်။အဲ့တော့ຫນွေဒေါ်လာရေးစဖြစ်တာ ਨੇ ပတ်သက်လို့ဒါຫນွေဒေါ်လာရေးထောက်ကူမှုပညာရေးစီစဉ်ဖြစ်တာ ਨੇ เนาะဗမာနိုင်ငံမှာရှိတဲ့ကျောင်းသားတွေ ਨੇ ပတ်သက်တဲ့ခုနပြောတဲ့เนาะဒီအခြေခံပညာအထက်တန်းပညာเนาะနောက်ကနည်းပညာတက္ကသိုလ်မှာရှိတဲ့ကျောင်းသားတွေเนาะနောက်ကတခြားအသက်မွေးဝမ်းကြောင်းပညာရေး ਨੇ ပတ်သက်တဲ့ဒီ site တွေဒါတွေအကုန်လုံးစီစဉ်ထားတယ်เนาะဒါတွေအကုန်လုံးကအသက်သားပညာຫນွေဥဆိုတာရေးဖြစ်တာ ਨੇ เนาะဒီကျောင်းသားတွေကဥမာခင်ဗျားကဘာလို့ရင်းတယ်เนาะအာဘယ်ပညာတက်ချင်တယ်နော်ဥမာပြည့်နော်အာအဆင်ခရကိုတက်ချင်သလားနော်ဒါနဲ့ပတ်သက်တဲ့ဒီ site တွေပေါ့နော်အဲဒါမျိုးတွေပေါ့နော်ခုနပြောတဲ့ agriculture food production တက်ချင်သလားအဲ့ဒါနဲ့ပတ်သက်တဲ့ဒီ link တွေပေါ့ဒါအသက်မွေးဝမ်းကြောင်းပညာနဲ့ပတ်သက် link တွေနော် engineer နဲ့ပတ်သက်တဲ့လက်တွေ့တော့သင်တန်းတွေဒါတွေစီစဉ်ထားတယ်နော်နောက်ကခုနပြောတဲ့ဒီအထက်တန်းပညာနဲ့အခြေခံပညာရေးဒီပညာတက္ကသိုလ်တွေမှာရှိတဲ့ကျောင်းသားတွေเนาะဓာတ်တွေအကုန်လုံးကဘယ်ကနေဘယ်တင်းကနေသွားယူလို့ရလဲဆိုရင်ຫນွေဒေါ်လာရေးထောက်ကူပညာရေးစီစဉ်ကျွန်တော်တို့အခမဲ့တင်ထားတာဖြစ်တယ်။ဒါကเนาะကျွန်တော်တို့တင်ထားတဲ့เนาะပုံစံပေါ့။အဲ့တော့ဒီเนาะအခြေခံပညာကျောင်းသားတွေကတော့ကျွန်တော်တို့လုပ်တဲ့လက်မှတ်ပုံစံဒါအခြေခံပညာကျောင်းသားတွေဆိုပေးတဲ့လက်မှတ်ပုံစံပေါ့เนาะ။ကျွန်တော်ပေးတဲ့လက်မှတ်ပုံစံကဘယ်လိုပေးမလဲဆိုရင်သက်ဆိုင်ရာเนาะဆရာတွေနဲ့ကျောင်းเนาะကိုစီဒီယံလောက်တဲ့ဆရာတွေနဲ့ပူပေါင်းပြီးကျွန်တော်ပေးတဲ့ပုံစံပေါ့เนาะအဲ့ပုံစံနဲ့ကျွန်တော်လက်မှတ်ကိုကျွန်တော်ပေးတယ်
เนาะဒီမှာဆိုရင်เนาะစီရင်တရားဆရာတူဦးချင်းစီစီမံခန့်ခွဲတာကြောင်းတို့ဟုတ်တင်ကြောင်းရေအုပ်စုတွေပူးတွဲတဲ့เนาะအီလန်နဲ့ပညာရေးအစီအစဉ်ပေါ့เนาะအာဒါဒီလိုလက်မှတ်မျိုးကျွန်တော်ပေးတယ်အဲ့တော့အဲ့လိုပေးတဲ့ခါမှာတော့တခုတော့ရှိလာပေါ့လေเนาะဒီလက်မှတ်ကတော့ကျွန်တော်မူရင်းလက်မှတ်ပေါ့တို့ရဲ့တော့ဒီဗမာတန်ကာမှာလောလောဆယ်အသုံးပြုဖို့ကတော့ခုနပြောလို့တော့စီရင်နေပါသွားထည့်လို့တော့မရဘူးလေအဲ့တော့ဗမာကျောင်းသားတွေဗမာကြီးမှာသုံးဖို့အတွက်ကလောလောဆယ်သူအန်ဒီရယ်လည်းကင်းအောင်တော့စီစဉ်လာပါတယ်နော်ဒီလိုဟာမပါဘဲနဲ့လည်းဆိုပြီးလို့ရအောင်စီစဉ်လာတယ်။ကျောင်းထဲချိတ်ဆက်ထားတဲ့နိုင်ငံသားကျောင်းတစ်ခုကလက်မှတ်ထားမျိုးပေးလို့ရအောင်လည်းကျွန်တော်စီစဉ်လာတာဖြစ်တယ်။ဒါကတော့ကျွန်တော်ရဲ့မူရင်းလက်မှတ်ပေါ့ခုနပြောတဲ့နော်ဒီစီရင်ဆရာတွေနဲ့ကျောင်းသားတယောက်ချင်းစီရင်နေရောပူးတွဲပြီးတော့နော်သင်ကြားမှုကိုနော်ကျွန်တော်တို့နဲ့စီရင်ဆရာတွေနဲ့ပူးတွဲပြီးသင်ကြားပြီးတော့မှအရေးချင်းသတ်မှတ်ပေးတာဒါကကျွန်တော်တို့ရဲ့မူရင်းတို့တော့လည်းပဲဗမာနိုင်ငံမှာသုံးဖို့ကတော့လောလောဆယ်အခြေအနေကဒီ16ရောက်မှရှိနေတဲ့အချိန်မှာတော့အန်ဒီရရှိနိုင်တယ်ဒါကြောင့်အန်ဒီမဖြစ်အောင်လဲကျွန်တော်တို့ကနိုင်ငံသားလက်မှတ်ကိုစီစဉ်ထားတယ်နောက်ကျွန်တော်ရဲ့ဆက်ဆက်ထားတဲ့နိုင်ငံသားကျောင်းပေါ့လေနိုင်ငံသား high school ကျောင်းနိုင်ငံသားတက္ကသိုလ်အဲအဲ့ဒါအနေနဲ့ပေးတဲ့ပုံစံမျိုးလဲကျွန်တော်တို့စီစဉ်ပေးထားတယ်နောက်နှစ်မျိုးကျွန်တော်ထုတ်ပေးတာကျွန်တော်တို့လက်မှတ်မူရင်း IUI လက်မှတ်နောက်တစ်ခါကျွန်တော်တို့ချိတ်ဆက်ထားတဲ့နော်နိုင်ငံသား high school ကျောင်းနိုင်ငံသား university အဲ့ဒါနှစ်ခုကျွန်တော်တို့အမြဲတမ်းကျောင်းသားတွေကိုပေးတယ်လောလောဆယ်ကတော့ဟိုလက်မှတ်ကိုပပိုင်းမှာသုံးပေါ့ဒီလက်မှတ်ကလောဆယ်သိမ်းတာပေါ့နောက်တော့မှဒီမိုဒီရပြီးတဲ့တော်လိုင်းရေးပြီးတော့မှလည်းဒါသုံးရင်သုံးပေါ့အဲ့လိုဖြစ်အောင်တော့ကျွန်တော်စီစဉ်ပေးတာလေအဲ့တော့နော်ဒါနဲ့ပတ်သက်လို့ကဒီကျောင်းသားတွေကအင်ရိုးမဲ့လုပ်ချင်လည်းပဲဒါလုပ်လို့ရတယ်ဒီကလစ်ကိုမှသွားတဲ့အခါမှာဆိုရင်ကျွန်တော်စိုက်မှာနော်သင်ကြားမှု၆ခုတိုင်းရှိတယ်နော်အဲ့ဒီကမှအပတ်စဉ်တိုင်းနော်သင်ကြားတဲ့ဆရာဆရာမတွေနဲ့ဆွေးနွေးခြင်းနဲ့ဒါဝင်လို့ရတယ်အဲ့ဒါနဲ့ပတ်သက်တဲ့အထောက်ထားတွေကြည့်လို့ရတယ်နောက်ကနော်ဒီစည်ရင်းသွင်းရပေါ့ဒါစည်ရင်းရောက်ကလစ်လုပ်တဲ့ဆိုရင်ဒါစည်ရင်းသွင်းတဲ့ site ကိုတွေ့ရမယ်စည်ရင်းသွင်းတာတော့ဗျာတခုရှိတယ်ဗျနော်ခင်ဗျားတို့အကုန်လုံးပေးဖို့မလိုဘူးနော်ကျောင်းသားနာမည်ပေးဟုတ်လား email address ပေးနော်ပြန်ပြောရမယ်ကျောင်းသားနာမည် email address ပေးဒါတော့ဆိုရင်လုံလောက်တယ်နော်ဖုန်းနံပါတ်တော့ပေးရင်ပေးပေါ့နော်ဒါကတော့လိပ်စာကတော့ရှင်းပြောရင်တော့ကျွန်တော်လိပ်စာကတော့ပုံစံတိုင်းတော့ကျွန်တော်ထည့်ထားတာပေါ့လေသို့တော်လည်းပဲနော်ဒီလိပ်စာအတိအကျပေးလို့ data breach ဖြစ်တာ ਈ ဘာတွေအဲ့ဒါတွေတော့ကျွန်တော်လည်းမလိုရင်းတကယ်တကယ်လားဘာ data မှ breach ဖြစ်ရုံဒီ data ကို click လုပ်ပြီး online လုပ်လိုက် link login လုပ်လိုက်တာနဲ့ data ကျွန်တော်စီကိုတန်းရောက်လာတယ်အကုန်လုံးက data offshore ရမှာထားမှာပဲเนาะဘာဘာ ਈ မှာလဲကျွန်တော်ထားမှာမဟုတ်ဘူးကျွန်တော်ကလည်း offshore ရနေလုပ်နေတာ data ကတော့ဘယ်တော့မှပောက်ဖို့အကြောင်းမရှိဘူးသို့တော်လည်းပဲเนาะဒီ online ဖိုင်မှာတော့ခင်ဗျားတို့ចောင်းလမ်းနာမည်ပေးဟုတ်လားအဖေမေနာမည်ပေးရင်ပေးเนาะနောက်တစ်ခါဖုန်းနံပါတ်နဲ့လိပ်စာနော် email လိပ်စာတော့ပေးဖို့ပေးရမယ်နော်အနည်းဆုံး email လိပ်စာနဲ့ចောင်းသားရဲ့နာမည်အဲ့ဒီနှစ်ခုတော့ပေးဖို့လိုတယ်နော်ចောင်းသားနာမည်ပေးဖို့လိုတယ် email address ကိုပေးဖို့လိုတယ်ဘာကြောင့်လဲဆိုတော့ကျွန်တော်က email နဲ့ပဲဆက်မှာနော်အဲ့ဒါကြီးတော့နှစ်ခုပေးဖို့လိုတယ်ဒီလိပ်စာတို့ဘာတို့တခြားအချက်လက်တွေကတော့ဒါမပေးလဲရတယ်နော်မပေးလဲရလုံခြုံရေးအတွက်အရေးကြီးတဲ့အတွက်မပေးလဲရတယ်နာမည်ရဲ့အဲ date of birth ပေးရင်ပေးနောက်ပြီးတော့နော်ဒီ email address ပေးရမယ်เนาะဒါတော့ပေးဖို့မျိုးလေဒါเนาะ enrollment လုပ်တဲ့ပုံပေါ့ဒါဒီ enrollment လုပ်တာကเนาะကျောင်းသားတွေက year 1လုပ်မလား year 2 year 3လုပ်မလား year 10အထိပေါ့လေဒါ click လုပ်ပြီးတော့ submit လုပ်လိုက်တာ ਨੇ ကျွန်တော်စီရောက်လာမယ်အဲ့တော့တက်ဆိုင်ရာကျောင်းသားတွေကအဲ့လိုနည်းနဲ့เนาะဒီပတ်ပုံစံလို့ရတယ်အဲ့တော့ကျွန်တော်လုပ်တဲ့ပုံစံကတော့ဘယ်လိုလုပ်မလဲဆိုတော့เนาะဒီကျွန်တော်စနစ်ကကျွန်တော် resource တွေပေးလိုက်မယ်တက်ဆိုင်ရာဆရာဆရာမတွေပေါ့လေကိုမိဘပဲဖြစ်ဖြစ်ပေါ့လေကြီးကြပ်တင် जा ပြီးတော့ကျွန်တော်တို့စီကိုเนาะတင် जा မှုပြီးမြောက်ကြောင်းပေါ့လေအစီရင်ခါသာတင်ပြပေါ့ဟောအဲ့လိုတင်ပြရတဲ့ဆိုရင်ကျွန်တော်ကတက်ဆိုင်ရာလက်မှတ်ကိုထုတ်ပေးလို့ရတယ်အဲပြီးွားခါမှာ year 10တို့ year 11တို့ပြီးွားတဲ့ကျောင်းသားတွေဆိုရင်เนาะကျွန်တော်တို့ရဲ့ degree course ကိုเนาะပေးတတ်မယ်เนาะဒီလိုပုံစံမျိုးနဲ့ကျွန်တော်တို့လုပ်ထားတာအဲအဲ့လိုပုံစံမျိုးကိုစီစဉ်လိုက်ပေးရတာဖြစ်တယ်ဒါကြောင့်မလို့เนาะအဲဒီနေ့ပတ်သက်လို့ကျွန်တော်ကเนาะပြန်ပြီးတော့အဆုံးကြရမယ်ဆိုရင်เนาะဘာအိမ်မှာရှိတဲ့ကျောင်းသားတွေအနေနဲ့ကတော့ဘာမှစိတ်တက်ကြအောင်လာမလို့နှစ်ခုတော့ဖြစ်ခဲ့တယ်ကောင်းဖို့ယူมาလဲပြဿနာတက်တယ်အခု FOEII မှာလည်းပြဿနာတက်တယ်တကယ်တကယ်မအောင်အဲ့ကျောင်းနေရာရဲ့စားကြဗျာတော့ရှင်းပြောတော့ NUG MOE တွေပါရအရန်ကိုလုံနေတော့ကျွန်တော်တို့ကစားရလုံပြီးသားဘာကြောင့်လဲဆိုတော့ new เนาะငွေဥဒေါ်လာကြီးစားကြတယ်ရတယ်ကျွန်တော်တို့ IU ကစားပြီးလုံထားပြီးသားเนาะအစီအစဉ်ကစားတယ်အခုမှမဟုတ်ဘူး2012ကတည်းကကျွန်တော်စားပြီးတင်းနေတာတို့တော့လည်းခုနเนาะဒီຫນွေဥဒေါ်လာကြီးဖြစ်လာတော့ဒီ MOE NUG တွေဒါတွေကတော်တော်တော့တွားမိုးလာတော့အဲ့အဲ့ဒါတွေကတို့အားပေးထောက်ခံတဲ့ကျောင်းတွေပေါ့လေအဲ့ဒီအားပေးထောက်ခံတဲ့ကျောင်းတွေက
高科比系列的 FOE IN 系列的，然后将那些等级比在家了，我的等级比在家的表达的流动系列。将来如果一家预备在家了，我还以为系列将那的没有到那一码什么的原因，将来背部预备的系列，然后你系列的 information decide 的啊，恐怕的都干不好。喏，你内务端来杀个这个，那边挨杀有叫我点开点开的。喏，阿库前年阿老爸来说，前年阿叫我话无人米了，喏无人哦，十波了无人顾维亚没多少钱的，将特别将他米巴的玻璃，米巴的阿不都骗的说高炮鱼啊那边共产党的爆的说要变成他这的，胡 F O E I N 啊那边我已经变成他这的，阿老将我将他米巴的啊十年的，他将我叫我六年的啊所以然后喏哦，今年阿不喂，前年了就八万的我阿老家叫我的叫我的地老毛利我阿叫我那么杀。都把图片在给他，叫我那么猜，但是叫我老奶奶把老奶奶说的，妈妈因为现在叫他的对，叫我都你呢 ，online 呢叫我变下一个披露下来，你叫他的呢不得都叫比我比送的卡嘛，哦，都都对，你变下一个嘛，叫我时间披露下来，然后叫我都卡，你 IGYIBA@UVN Group 嘛，你不会的，你得先别在露下来，然后叫我来七十台的人家要叫你先在露下来。大家咯，就喏老奶奶，喏，大姨大舅表达出来。然后人家呢，喏，比他妈宋大爷喏吧来说耶，喏 ，I G I B 耶，就给人录的呢。另外嘛，现在讲那的，给几样的，比如嘛，不会的个体，啊，比如亚的，再咱们再到了，肯定我摆没的，再先不是，再不我们要就还不比我大爷了，肯定我摆没。就喏，如果咯，再现在讲那反正咩，我再录亚，就喏录奶奶。现在时间哪里说的讲过？现在时间哪里？脑壳哦，哦，不是嘛？我哩谈的不是了，哦，所以为表现的出现了呗。哦，现在哩，我们现在嘛，我那叫那表达的不哩的，哦，的赛不，的练不，喏，的练我为哪不？啊，不是喏，现在哩，你嘛山东伊现在嘛不喏，哎，的练我为哪不？为哪比较？哎嘛叫那呢？喏，所以为了压的喏。都用米巴路，喏 ，study guide 啵哩，将那这五千字来啥样？喏，米巴哩，那么 study guide 哩，就打哩个 Syrian sea 哩啵哩，你都读哩呀？过完嘞季节，先准备买读哩，就那么目标，喏 ，prepare 路嘞啵哩，把将来说，过完这先变，你将那哩准备目标，哎，读哩就那么炒股不？什么路比哎 sea sea 哩呀？过米巴那边，过大米边那边，过喏，这三样变变，哎，一路还没有路路压哩，不行路路压哩。哎，一家伙，叫那那店里，那店家那看嘛，的爸爸一般现在讲他的对，给钱啊，你比如嘛，不会的，给你提，哦，实现他的家伙，叫那表家人的理工学吧的，接触点嘛的。